nisen tong sunscreen ne kanji tong sunscreen ko belo ywe mle u song lwa ye apyin pa ma UVA UVB ne UVC so pi lo khyan lo yam ji tong myu shi ba de aei de ka ma u song lwa ko phaw thon win yaw pi lo lu de a yi pya ko dokkha pe nai na ka ro UVA ne UVB phit ba de belo dokkha re le so yin a long ti cha de tai me UV ray de cha ni lawn pi lo wat chan tin dai mhe cha a mhe sat a yi a chang lwe ne a ywe ma tai kin o me mu re ko ba phit si pi lo a so song un ne ka ro a yi pya kin sa thi daw phit si nai na ba SPS Suraga, Sans Production Fatago Core, Nilan Dangawemu Fatago Coraba, Sunscreen in Mapare, P. Suragaro, Production Art Grey or UVA Upuraba, Suro, SPN of Gaganganandriha, Nilan Dangawemu Pamanago Popiani Rapipido, P. Suragaro, Adiga Ripide, UVA Gugawan and Sangu Nimbian Lava, P. Nama Plus Mialili, UVA Gu, Pomotian Gaguan Iliva, Taza, Goga, Ama, Shoma, Aye Amabe Mieni Yasuino, SPN. ပြီးပေါ်ဝင်မှုလုံတင်တော်ရဲ့ပမာဏကိုယူချေပြီးတော့နေ့စဉ်အသုံးပြုနိုင်ပါတယ်။ဒါမှမဟုတ်နေအောင်အပြည့်အဝရရှိပြီးပူပြင်းတဲ့ကန်းစီကိုသွားမစွင်တော့နေလောင်တန်းကိုကာကွယ်နိုင်စမ်းမြင်ပါတယ်။ကန်းစီအတွက်ထုတ်လုပ်ထားတဲ့ sunscreen မျိုးကိုထူးထူးလေးလိမ်ပြီးတော့အသားရည်ကိုတည်ချကာကွယ်သင့်ပါတယ်။တစ်ခုရှိတာကအိမ်မှာပဲနေလို့အရွေထဲမှာပဲနေလို့ UV rays တွေမထိနိုင်တဲ့အတွက်sunscreenကိုသုံးစရာမလိုဘူးလို့ထင်စရာရှိနိုင်ပါတယ်။ တကယ်တော့တနေ့တခြားပူပြင်းလာတဲ့ဒီကဘာကြီးမှာမျက်စိနဲ့မမြင်နိုင်တဲ့ UV ray တွေဟာဗြင်းပေါက်မှန်ကနေတောင်ဝင်ရောက်နိုင်ပါတယ်။ကျမ်းမာတဲ့အသားရည်ရဲ့အခြေခံဟာနေလောင်တန်းကာကွယ်မှုဖြစ်တဲ့အတွက် ဒါရင်ချစ်သူများအတွက်ကတော့အတိုင်းတက်အဆင်ပြေစီတာကအခုခေတ်ကြီးထဲမှာဆိုရင်ဆန်ဆက်တစ်စကင်အတွက်ဆန်စပလိတ်ဘေဘီမိုင်းအသားဖြူချင်တဲ့သူတွေအတွက်ဆန်ပလိတ်ဝိုက်တနဲ့အပြင်ထွက်တာများသူတွေအတွက်ဆိုရင်ဆန်ပလိတ်အောက်ကိုင်းနဲ့ကန်းကျစ်သွားဖို့ဆိုရင်တော့ဆန်ပလိတ်စူပါဘလော့ဆူပြီးတော့ရွေးချက်စရာဆန်စကရင်နဲ့အဆင်သင့်ရှိနေရပဲဖြစ်ပါတယ်။ကဲယူရိုကကိုယ်နဲ့အသင့်တော်ဆုံ